အားလုံးပဲမင်္ဂလာပါကျွန်တော်ဒေါက်တာအောင်မြို့ပါကျွန်တော်ရဲ့ဒေါက်တာအောင်မြို့စာအုပ်စဉ်တပတ်တစ်ပုဒ် Audio Story for You စီစဉ်ကကြိုးဆိုပါတယ်ပတ်ဝန်းကျင်အချိန်ဒီဟာကျွန်တော်တို့ကိုရက်ခတ်နိုင်ပါတယ်ဒါပေမဲ့ဘလူးအချိန်ဒီမြို့မှာပဲဖြစ်ဖြစ်အဲ့ဒီအချိန်ဒီပုံမှာကျွန်တော်တို့ရဲ့ရှုမြင်ပုံတွေးတောပုံကြံစည်စကူးပုံဟာအခြေအနေတဲ့ပုံအရေးကြီးပါတယ်အဲ့ဒါနဲ့ပတ်သက်လို့ဒီနေ့ကျွန်တော်စာလေးတစ်ပုဒ်ဖတ်ပြခြင်းပါတယ်အဲ့ဒီစာကတော့ဆရာဖီမီရဲ့နှလုံးသားအာဟာရရတစာများဒုတိယတရမှာပါခဲ့တဲ့ပြတင်းပေါက်ဆိုတဲ့စာပါပဲမူရင်းကတော့အမီမတိစာရေးသူရဲ့ The Window ဆိုတဲ့စာပါကြည့်နှထောင်ကြည့်ကြပါပြတင်းပေါက်ဘဝဟူသည်ကျွန်ုပ်တို့စီမံဖန်တီးသည့်အတိုင်းဖြစ်ရ၏ယခင်ကလည်းဤသို့နောင်လည်းဤနယ်ပင်ဘဝမှုဆက်တခါကဆေးရုံကြီးတရုံမှာရှိတဲ့လူနာခန်းချင်းလေးတစ်ခုထဲမှာလူနာနှစ်ယောက်ရှိကြတယ်နှစ်ယောက်လုံးပဲယောဂသဲနေတဲ့လူနာတွေဖြစ်တယ်အခန်းလေးကကျင်းပြီးအပြင်လောကကိုကြည့်စရာပြတင်းပေါက်တစ်ခုသာပါတယ်လူနာနှစ်ယောက်နဲ့တယောက်ကနေ့လယ်ပိုင်းမှာသူ့အဆုတ်ထဲကရေတွေကိုပိုက်နဲ့ဆုတ်ထုတ်ရတာကိုအကြောင်းပြုပြီးတနာရီကန့်ထိုင်ခွင့်ရတယ်။သူ့ကလေးကဗရင်းပေါအောင်တမ်းမှာရှိနေတယ်။တစ်ဖက်ကလေးမှာရှိတဲ့လူနာကတော့တစ်ချိန်လုံးပက်လက်လန်ကဆက်ဆံကြီးလျက်နေရတယ်။နေ့လယ်ခင်းတိုင်းဗရင်းပေါအောင်တမ်းမှာရှိတဲ့လူနာကကလေးမှာခေါင်းတွေဘာတွေဆင့်လို့ကျောမီထိုင်ခွင့်ရတဲ့အချိန်အပြင်ဘက်စီကိုသူလှမ်းမြင်ရတဲ့အရာတွေကိုအနားမှာရှိတဲ့လူကိုပြောပြလိမ့်ရှိတယ်။ဗရင်းပေါက်ကလှမ်းကြည့်ရင်အပြင်မှာပန်းကြံကြီးတစ်ခုလုံးကိုမြင်ရတယ်လို့ဆိုတယ်။အဲ့ဒီထဲမှာရေကန်ကြီးတစ်ကန်ရှိတယ်။ရေကန်ထဲမှာဘဲတွေငန်းတွေရေကူးနေတယ်။ခလီတွေကသူတို့ကိုပေါမုံတွေပြည့်ကျူးနေကြတယ်။ခလီတချို့ကလှေကလေးတွေမျောနေတယ်ချစ်သူစုံတွေတွေသစ်ပင်ကြီးအောက်မှာလက်ချင်းတွဲပြီးလမ်းလျှောက်နေကြတယ်။ပန်းတွေကဝေဝေဆဆာပွင့်နေတယ်။မျက်ခင်းစင်းစင်းကအပြန့်ကျဲလာတယ်။အဲ့ဒီမှာဘောလုံးပြော့ကစားနေတဲ့သူတွေတွေ့ရတယ်။ဟိုအဝေးစီမှာတော့သစ်ပင်တွေထိပ်ဖျားမှာထိုးထွက်နေတဲ့တိုက်တာအင်အားတွေ။အဲ့ဒီနောက်ပြာလဲမိုးကောင်းကင်ပလလန်နေတဲ့သူဟာတဖက်လူခီစီတွင်းကြပြပြသမားကိုနားစွန့်လို့ကုရင်ကြည့်ရတော့ရတာတွေ့နေတယ်။ခလီတယောက်ရည်တဲ့လင့်ကြောက်တော့လို့ဖြစ်သွားတာ။နွေရာသီဝတ်စုံသစ်တွေနဲ့မိန်းကလေးတွေအရန်လှပနေတာ။စလို့အပြင်လောကမှာဖြစ်ပျက်နေပုံအလုံးစုံကိုသူ့အာယုံနဲ့အသေးစိတ်မြင်ခွင့်ရနေတယ်။အဲ့လိုနေရင်ตายရတဲ့နေကင်းတစ်ခုမှာသူ့ခေါင်းနဲ့အထွေးတစ်ခုဝင်လာတယ်။တဖက်လူကတော့ဘရင်းပေါက်နားမှာနေပြီးအပြင်လောကရှုခွင်းအစုံကိုစိတ်တန်းကြကြည့်ဝင်ရနေတယ်။ငါ့ကိုတော့ဘာကြောင့်အဲ့လိုထားမပေးသလဲဆိုတဲ့အတွေ့ပေါ့။ဒါလို့တည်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 တွင်းမိတာအတွက်တော့သူရှက်တော့ရှက်မိတယ်။ဒါပေမဲ့ဒီအတွေ့ကိုဖြောင့်နေတဲ့ကြားကပဲနေရာချင်းလဲကျင်စိတ်ကပြင်းပြတဲ့ပြင်းပြလာတယ်။ဘယ်နည်းနဲ့ဖြစ်ဖြစ်လဲရမှဖြစ်မယ်ဆိုတဲ့အထိသူတွင်းမိလာတယ်။တညမှာတော့သူမျက်နှာချက်ကိုငေးကြည့်နေတော့တဖက်လူရုတ်တရက်နိုးပြီးချောင်းလေဆိုတယ်ချောင်းဆိုရင်းလည်းသီးလာတယ်သူနာပြုဆီယာမကိုအရေးပေါ်ခေါ်တဲ့အချက်ပေးခလုတ်ကိုနှိပ်ဖို့လက်ကစံတော်ဝါလိုက်ရှာနေတယ်ဒလူမြင်မြင်မဲ့သူမလုံရှားပဲတဖက်လူအသက်ရှူရတဲ့အထိငြိမ်လို့စောင့်ကြည့်နေလိုက်တယ်နောက်ဒီမနေ့မှာသူနာပြုဆီယာမကတဖက်လူတည်ဆုံးနေကြောင်းတွေ့ရှိလို့အလောင်းကိုတိတ်တိတ်ဆိတ်ဆိတ်ပဲသယူသွားတယ်အင်းဒီမပြက်တော့ဘူးလို့ထင်တဲ့အချိန်လောက်ကြာမှကျန်ရစ်သူကသူ့ကိုဗရင်းပေါက်အနာရှိကတဲ့ကိုပြောင်းပေးနိုင်မလားလို့မေးတယ်။ဒါနဲ့ပဲသူ့ကိုပြောင်းပေးလိုက်ကြတယ်။တက်တောင့်တတအရှိဆုံးဖြစ်အောင်နေရာချပေးတယ်။တတကြီးရဲ့ပြင်ဆင်ထားသူပြီးတယ်။သူနာလူကြီးထွက်တော်လာတဲ့တပြိုင်နက်တဒောင်းတစ်ဖက်ပေါ်မှာအားပြုပြီးသူ့ကြိုးစားလို့ထားတယ်။နာကျင်မှုဝိရဏကိုချိန်မိခံလို့သ
ူကိုယ်သူခဲရင်ပင်ပန်းစွာထူမပြီးပရင်းပေါက်ကအပြင်ကိုလှမ်းကြည့်လိုက်တယ်။အပြင်မှာနယံတစ်ဒိုင်းတစ်ခုကိုသာသူမြင်ရလေတယ်။ခုလိုဘဝအတွက်အကျိုးရှိနိုင်မဲ့စာတွေကိုကျွန်တော်ရဲ့ဒေါက်တာနှူးစောင့်စင်တပတ်တပုတ် audio story for you စီစဉ်ကနေအပတ်စဉ်ထုတ်လွှင့်တော့မှာဖြစ်ပါတယ်။ဒါကြောင့်ဒီလိုအကြောင်းအရာတွေကိုစိတ်ဝင်စားကြတဲ့မိတ်ဆွေတွေအနေနဲ့စနေနေ့တိုင်းနှထောင်းနိုင်ပါတယ်။အားလုံးကိုကျမ်းမာစိတ်ချမ်းသာပြီးလူရပြည့်ကြပါစေ။